后面你怎么弄？对不对？是何德的老阿表来讲呢？没没巧耶。当着爹没呀？没来，俺老表了。这个没来那么，就那话胡，一年俺年没来没呀 ？OK。那不老那几多？那得嘛，初一接他了。好吧。他不老高着，初一接他了，是多省事。呀。你看个普林边老那路上的生意，伢有。OK。不老我普林边那接的嘞，他说那得是多，当着干啥？那钱多的钱，米米呀呀。啥嘞？啊，背，普林边阿路背包多嘛？包多嘛不？普林边是了，面地呀，好呀，好比，哎呦，不拉人，就那路啊，哎，蛮那表演耶，就那阿路那个阿路嘛呢，一直给我送啊。OK， 你原来以前那个不露水有的多个人那么地呢，没对劲呢，面那不对呀啦。OK， 没对劲呢，面那是了，阿路那个呢，没三年，现在啥子那个没毛。就那么好，天天回来就那内烟烧皮，就那三月份是多少地的 ？OK， 俺啦，那等于我呢，俺到了，俺离开个，俺离那个不？暑假就那里头那烟，晒着我了。后来他看我们江苏不就那，就那没批发的，没干啥的，哎着，那没没的，哎哎，干着啥呢？哎着三月多的呀，下来下来，就那老伯的兄弟的，我们全国。好比呢，谁也不要过来。我说到的这亲啊，努比尼亚的妈妈满意。好，来吧。天气突然变凉了嘛？哎，今天我到这边来，发过啥子？对，天气比较。好，天气来可以要来个呀。刚才这边不隆隆的来，对，那是啊，冬日那片雾地的高速了，就是高马里的表的。哎，兄弟们，都努比尼亚的马里表了不？哎，我也来，今晚我去，谁那个衣服也别怕了，谁那个板没穿呢？是好的在老表里讲呢，没没巧耶。七十年面那个里呢，都不打理可得。木布的没个里耶，黑阿布的没个里耶。没得见到谁那个苏大爷，这给了毛毛的嘞，谁那个老头半夜没起耶。哥哥吃的辣亏，谁那个低头不得难耶？忙碌的天涯里，谁那个老多朋友没？哥哥吃的辣亏，谁那个低头不得难耶？孤独的天涯里，就在也不要撇撇路，谁那个阿苏娘里？忙就在路下吧没，不就在路下吧没？谁那个低头不得难耶？Hello, hello, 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 hello,
ဟုတ်လားအဲ့တော့ဦးစင်းရတောင်ကျွန်တော်ငေါဘာသေးတယ်ဟုတ်လားနေရင်လည်းဘလာဆိုင်တွေဘာတွေနဲ့ရှေးအောင်ရှေ့အမွေနေ့တွေဆရာဆရာအမွေနေ့တွေတီးပြပါလားလို့ကျွန်တော်ငှားကလေးကပြောတော့တာပါဟုတ်ကဲ့နေရင်ကြောက်ခက်တလဲတွေပြီးငှားထားတာမဟုတ်ပါဘူးဟုတ်ပါဘူးဟုတ်လားဟုတ်ကဲ့သိ20ကျော်30ပြီးငါထားတာပါခင်ဗျာဟုတ်ကဲ့အဲ့တော့ကျွန်တော်ယူသွားတဲ့ပတ်စံလေးအချီးကြီးကျွန်တော်ဖြစ်မှာစိုးပါဟုတ်ပြီဟုတ်ကဲ့လားဟုတ်ကဲ့အဲ့တော့ဇန်နေတန်ရတန်ကြီးလေးဖြစ်အောင်တော့ကျွန်တော်ယူသွားတော့ပါမှာခင်ဗျာဟုတ်ကဲ့ဒီနေ့ညတော့ပြိတ္တလည်းမပြန်တော့နဲ့ဟုတ်ကဲ့မပြန်တော့နဲ့ပြန်နဲ့မနေ့ပြန်ဇက်မင်းသားတွေကကျွန်တော်တော့မချုံဟုတ်တယ်မကြီးနဲ့ကျုပ်တို့ဆိုင်စရာကယုတ်ကကျွန်တော်တို့ထဲမှာသူအယုတ်ဆုံးပဲဟုတ်
ကျွန်တော်ညီမလေးတွေလမ်းလျှောက်ပြပါလိမ့်မယ်။ငငယ်ချင်းအပေါင်းတင်းတင်းတဲ့တို့ဟိုငပြူငနိငွားမိညူမိဖြူနိနီအားတို့လမ်းလျှောက်ဟာဆိုငါရောက်ဘူးကြီးလမ်းလျှောက်ကြီး။ရှောက်လိုက်။ယောက်ကထိုင်ထိုင်မယ်ယောက်ကထိုင်ထိုင်မယ်ယောက်ကဟိုဘက်ကွေကွေမယ်ဒီဘက်ကွေကွေမယ်။ညာနေတို့ကညာနေတဲ့တို့ကနေညီနိုင်လား။မင်းညီနိုင်ဘူးလေ။ဆိုင်တဘောတရားဟိုကျော်ရှိကြတာပေါ့။ဟုတ်ကဲ့။မညီနို
ခေါင်းဆောင်ခေါင်းဆောင်ဆိုတော့ကျွန်တော်ခေါင်းဆောင်ခင်ဗျာကျွန်တော်ဆိုင်ဖတ်ကြည့်ပါတေချာဖတ်ကြည့်ပါမန္တလေးတိတ်အောင်ကြီးတပြိမန္တလေးနေရမွေးငါဆိုင်ဝယ်ငါရဟာမင်္ဂလာဆိုင်ဝါတော့ကြာရင်ဆိုင်ပွဲနားရင်မွေးငါရောက်စားပါလေကျွန်တော်လူရှင်တော်လေးအဲ့ဒါမျက်လုံးလေးကတောင်နဲ့တွက်ခံထားရတာကျွန်တော်လေးအဲ့ဒါမနေ့ကညခွေးကြိုက်သွားလို့ဝယ်ရန်ဖြစ်တဲ့တဲ့ဝင်းဖြန်တဲ့တောင်သာမိတော့ငိမ့်သွားတာပဲတခါလေကျွန်တော်လည်းတခါတည်းကိုမေ့ထွက်သွားတာပဲကဲစတဲ့အမေမွေးတယ်ကဒီအမေကိုပိုးကိုမေ့သွားတာကဲပြောလဲပြောပါလေကျွန်တော်နမလေးတို့ဒီချိန်အထိစောင်းဆိုင်ပြီးတော့ဟာအားပေးတာအမေကလည်းအာတောင်ပြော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 နေနဲ့ဘာလို့တော့ဝတ်တဲ့ချင်ကဒီပရိသတ်ကမပြန်တော့ဘာလို့တော့ဒီပရိသတ်တွေမပြန်အောင်ဆန်းထက်ရဲ့အလှနဲ့ထိမ့်ချုပ်ထားတယ်ဟာဟဲ့ကွာကိုစောင့်ချက်မရှိလို့ပြောတာဟဲ့ဟဲ့ဆိုတဲ့ဟာဒီနတ်ဘငါကြောက်ခဲကောင်းဒီမှာဒီမှာကိုစန်းတာခမရလှကျင်လို့လှနေရမဟုတ်ဘူးဘာလို့တို့ခမရလှတယ်ဆိုတော့မော်ခွေးရောင်နေဟန့်နေတာဟန့်နေတာအဲ့ဒါကြောင့်ငါ့ကိုခွေးရောင်နေဟန့်နေတာကွာကဲကဲကဲစတဲ့ဒီတချိလေးပြန်ကြည့်ကြည့်မယ်နော်ပြန်ဆိုကြမယ်ရှင်လည်းကလည်းတော့ပဲရမယ်ကိုကိုချစ်တလားခွေးချစ်တလားခွေးစိတ်နဲ့ကဲကြည့်တော့မတတ်နိုင်မောင်တို့တို့ပညာလေပညာလေချွေတကယ်လားတော့ပန်ရမယ်ကိုကိုချစ်သလားချစ်သလားကိုယ်စိတ်နဲ့ကဲကြည့်တော့မတတ်နိုင်မောင်တို့တို့ပညာလေကြိုးစားရင်ဖျားဖြစ်တယ်လို့ရှိသလားကဆိုပြန်နေမောင်ကြိုးစားလို့ရှာပါမယ်ကိုကြိုးစားလို့ရှာပါမယ်စိတ်နဲ့ကဲကြည့်တော့မတတ်နိုင်ချွေတကယ်လားတော့ပန်ရမယ်ချစ်ရဲ့ရွှေနကတော့တက်နိုင်မှာဘူးလေရွှေနကတော့မပန်းပါလိမ့်မယ်ဟာရွှေတောင်မှရိုးရိုးရွှေတော့မဟုတ်ခေါက်ခေါက်16ပဲရေအပြည့်အပြည့်ဝဲပေးမှာဟုတ်ကလားဟုတ်ပြီအချို့ကအထင်ကြီးတာဟုတ်ပါအထင်မကြီးပါနဲ့တဲ့စိတ်တို့အမှုပညာသမားတွေကဘာနဲ့အလားလာတူတွန်းလို့မေးရင်မတပြန်ရှလောင်းလဲတော့ရွှေကြီးစောင်းမဲ့ကာလာသားတွေဝတ်ဝတ်မဲ့ပစိုးနဲ့သွားတူတာရောပစိုးရောပစိုးရောပစိုးနဲ့တူတယ်ဟုတ်ကဲ့ရောပစိုးများအပြင်ပိုင်းတရံကြည့်တော့ဟာရောပစိုးပစိုးလေးကလှလိုက်တာကွာအကွက်ဒီနဲ့ပန်းဖွက်ဒီနဲ့ဟာလှတော့တာကွာရောင်းတော့လာရန်လာအဲ့ဒီပစိုးများအထင်မကြီးနဲ့ဟုတ်ကဲ့အတွင်းနေမဲ့ခြေပါရှုပ်ဝေးရှာရှုပ်ရှင်ကြီးကြီးနဲ့တိလာတခါတလေစွတ်နေလို့တော့ရှုပ်ဘယ်စွတ်တာတော့ဟိုဒီကျဲသီးနဲ့စွတ်စွတ်ဟာကဲကြည်စားလို့အဲ့လိုအဲ့တော့အပြင်းပန်းတရံကြည့်ပြီးဘာမှမဆုံးပြတ်ပါနဲ့ကျွန်တော်တို့ကအတွင်းနဲ့ရှုပ်နေတယ်အများကြီးဟုတ်ကဲ့ဟုတ်ပြီနော်ဟုတ်ပြီဒါလေးဗလာတိုက်တိနေမယ်နော်ပေါ်တော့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 ဟာဟာကိုယူဆိုဒီကောင်နှစ်ကောင်ကအရင်ကြိုက်တက်ပြည်ဘာလို့မင်းတို့ကောင်တွေအဲ့ဒါကြီးတယောက်ကထောက်လိုက်တယောက်ကထမ်းလိုက်နေဘာကြီးလုံနေကြတာငါတို့ဘာအပြစ်ရှိလို့ချိန်နေကြတာလို့ပြောဒီကောင်တွေကဝစ်လိုက်နေတာဘာနဲ့ဝစ်လိုက်မလို့ဗီဒီယိုရိုက်နေတာပါဟာမင်းမသိဘဲနဲ့ဘာဆိုင်ချာသွားပြောတကယ်ဝစ်လိုက်နေတာဝစ်လိုက်အဲ့ဒီကောင်တွေဝစ်လိုက်တာခေါ်တယ်ဝစ်လိုက်တယ်ဆိုတော့အဲ့ဒီကောင်တွေကအရင်ဘဝတုန်းကနော်သူများသမီးကြီးသားတွေနှစ်ယောက်ထဲချိန်တွေ့တာကိုအပေါက်ကျင်းကျင်းလေးကနေအဲ့လိုချောင်းကြည့်ခဲ့လို့ဒီဘဝနဲ့မျက်လုံးနှလုံးလုံးပါတဲ့တည်းတစ်လုံးနဲ့ကြည့်ရတယ်ချောင်းနေတာပေါ့မကြည့်နဲ့နင်တို့လည်းဝေးလိုက်တာပဲဟာပိဋကတ်နဲ့တော့မဆိုင်တော့ပါဘူးကွာအားပေးနေတဲ့ပိဋကတ်လည်းဝေးလိုက်တာပဲ
အရင်ဘဝတုန်းကသူတို့ကဖျားပွဲသေးသွားပြီးတော့ပြည်တိုင်းတောင်ရုပ်တွေမဝဲဝဲနဲ့ဈေးစစ်ပြီးပြန်ပြန်ချခဲ့လို့ပြည်တိုင်းရောက်တော့ဒီလိုထိုင်းနေရငုတ်တုတ်လေးငုတ်တုတ်လေးဟာခင်ဗျားလည်းမရှိနဲ့ခင်ဗျားလည်းဝေးလိုက်တာပဲငါဘာဝေးလိုက်လဲဆိုင်စရာကိုနေရာနဲ့ဝေးလိုက်တာဟုတ်လားတို့အရင်ဘဝကခွေးပေါက်သားလေးရေမကူးတာဖဲနဲ့ကန်နဲ့ပြစ်ချခဲ့လို့ဒီဘဝခွေးပေါက်သားလေးရေကူးတယ်လို့ဟေးရအဲ့ဒါဆိုမင်းတို့လူရှင်တော်ကလည်းဝေးလိုက်တာဟာဘာလို့ဝေးလိုက်ပါဒီတိုင်းမတ်တရရနေဘာလို့ဝေးလိုက်ဝေးလိုက်တာဟာဘာလို့ဖယားရှေရချင်းတိတွေခဲနဲ့ထူလို့မလို့အခုမတ်တရရနေရတယ်အော်အဲ့ဒါဆိုရင်ရောဟောညဟိုကမဲ့မင်းသမီးစွန်းဗိတ္တခဏတော့ကောက်သွားတဲ့မင်းသမီးစွန်းဘာလို့တော့မင်းသမီးတွေလည်းဝေးလိုက်တာပဲဘာလို့တော့အရင်ဘဝတော့ဖုံးဝင်းတော်တို့ပုံပတ်တော်တို့သွားပြီးတော့မြောက်ကိုငပြောသေးမကြွေးပဲခဲနဲ့ထူခဲ့လို့မလို့သူတို့မြောက်ခွန်ခုံးတယ်ဟေးကောမကတန်ကိုသားမကျန်နူလာကဲကျွန်တော်မလေးအဲ့ရတို့နဖိုက်ကြီးတော်ဖျောတောင်နေတယ်မလေးတော့ပြင်ပန်းနေမိပြက်တာနဲ့သူကနှံ့နေတာနောက်ကဲမခက်တန်းနူဘာသာရေးတာနာရေးပွဲဆိုတော့မမတချင်းကောင်းလေးတပုတ်ဆိုရမယ်နော်ဆိုမယ်ကျွန်တော်ဂွင်ကြောတွေဘာမှမလုပ်တော့ပါဘူးဖြတ်ပလိုက်ပါအော်အဲ့တော့ပြောပြောရှင်းရှင်းပဲတီးကြမှုတ်ကြတော့ဗောနော်ဒီသဘောပါကဲအဲ့တော့မမဆိုမယ်နော်ဟုတ်ကဲ့ရှိသချင်းဆိုနိုင်သလားဆုံနိုင်တာပေါ့တကယ်ဆုံနိုင်လားတကယ်ဆုံနိုင်နေအလူတကအလူမမိသားစုကရှိသချင်းမှာကြိုက်တာလေကျမမှာချစ်သူရှိနေပြီဟောမခင်နိုင်ဘူးမောင်လေးဟိုရှေးသချင်းဆိုခိုင်းတာနော်ဟုတ်ကဲ့ရှင်ဘုံမှာလည်းမဆိုဘူးတော့ကအိတ်နေပြီးတော့အိတ်နေတာကိုဘာဖြစ်သွားတာကျမမှာချစ်သူရှိနေပြီရှိတဲ့ချင်းဟုတ်လားရှိတဲ့ချင်းမဟုတ်လားအိမ်မောင်ဆုံးမှာဖြစ်နေရတဲ့တူလေတို့ကြတဲ့အိမ်မက်ကြီးကအစားတွေပြောနေလားလေကျမမှချစ်သူရှိတဲ့ချင်းတော့မှဘာဖြစ်မဲတဲ့တောင်နာမှာမဘယုတ်ကြတာတွေမဆိုးနဲ့တော့မခက်တန်းဘူးကျွန်တော်ရှိတဲ့ချင်းကိုဆိုခိုင်းတာရှိတဲ့ချင်းမဲတောင်နာမှာထားတော့ဘာဖြစ်တော့ပြောင်းစီသည်နဲ့အောင်မင်းအောင်မင်းလားအောင်မင်းအကြောင်းမသိလို့အောင်မင်းအကြောင်းသိရင်ဝလုံးလဲတောင်ရှိရနေမှာမောင်းရဲဘူးအတော့မြင်မလွတ်ဘူးအဲ့ကောင်မကိတရူရှင်ဘာဖြစ်တာပြင်းစီသေးနေကောင်းမလေးတွေလားကလာသားတွေကောင်းမကြီးစီဘူးညာကလာသားကြီးဆိုကရင်ဘွားကောင်းနေတယ်၃စီစီတွေလောက်ကုန်ပြီကောင်းတော့မကိတရူရှင်ဟိုအလွတ်အောင်ဆိုလွတ်အောင်ဆိုမသူတွေကလာသားတွေဒါဖြင့်ကျွန်တော်ကြည့်နေတာလားကျမကိုကြည့်နေတာဘာမလေးကကျမကိုကြည့်နေတာဆိုတော့မျက်မှန်ကြီးနဲ့ရှေ့ဆုံးကရောက်လာပြန်မယ်မခေတလူရှင်မသူ့ကိုကြည့်နေတာလေးပါတီမမရင်ကိုကြည့်နေတာကလုံးတလုံးလေးနဲ့တည်းရှိသချင်းဖြစ်သွားတာတဘောပေါ့ဟုတ်လားဟုတ်တယ်လေပါတီမမြရင်ကိုကြည်နေတာပါအညူမမြရင်ပါတော့ရှိသချင်းဖြစ်သွားမမအဲ့ဒီတချင်းမကောင်းသေးဘူးဟုတ်ကဲ့အဲ့ဒီလက်ကောင်းတဲ့တချင်းနေရန်တီးကြမှာမမတော့ဆိုတော့ဆိုမင်းလူတကာအလူမှာဂုံပြူးချင်တာဟုတ်ကဲ့တော့ပါတော့နော်ဆိုရအောင်သူဟာI'm doing it.
ဟုတ်ပြီစာသားကောင်းလို့တော်ထားလိုက်ဟုတ်ပြီစာသားကောင်းလို့ဟိုဘက်ကစီတူတွေပမာဒူဒူချက်ချက်တွေပါတယ်အဲ့စာသားကပေါ်မှာမဟုတ်မပေါ်စာသားပေါ်ခြင်းလို့ရှေ့ဆရာကြီးတွေကတန်စင်းတွေအေးထားတာဟုတ်ကဲ့ဟမတော်ဘောတယ်နော်တို့အလောင်းတော်ဒိဋ္ဌမင်းမတိဋ္ဌမင်းသားကိုပြောတာဖះမဖြစ်ခင်အဲ့ဒီတိဋ္ဌမင်းသားကသူ့ဦးသူနာသူတီယဟန်နမိတ်ကြီး၄ပါးကိုတွားမြင်တော့ဟာခန္ဓာရှိရင်စင်းရ
တာအဲ့တော့ခန္ဓာရှိတဲ့တရားတွေအားလုံးဒီဒုက္ခကြီးကြုံမယ်ကြုံမယ်ဆိုတော့အဲ့ဒီဒုက္ခကနေကင်းလွတ်နိုင်မယ်နိလန်ကယ်ချွတ်နိုင်မယ်နိလန်ကယ်နိုင်မယ်နိလန်ကိုသူရှာမယ်ဆိုပြီးစဉ်းစားတယ်ရှာလိုက်တာရှာတော့တို့ဘုရားဘာလုပ်တော့ဘုရားခင်ကျင့်တရားအစစ်အမှန်ကိုရှာဖို့တည်းဥရဝေလာတော့မှာတကိုယ်ဒီတူတဲ့တယောက်တည်းတို့ဘုရားရဲရဲဝုံကိုဘုရားဖြစ်အောင်တရားကျင့်တယ်ဟုတ်တယ်ဒါပေမဲ့ဖယားက၆နေကြီးအကျင့်နေလွန်းနေတာဖြစ်ချင်စောနဲ့ကျင့်နေတော့မြင်ဘူးပါလိမ့်မယ်ခင်ဗျာတို့ဖယားနန်ရိုးတွေပဲကြံတော့တာလေဘာမှမရှိတော့အသားကြီးစုတ်ကပ်ပြီးဘာသာမတော့ပဲဖယားပြောင်းကျင့်တာတရားအစစ်မှရှာတာ၆နေကြီးအကျင့်လွန်တော့ဖယားကတရားအမှန်ကိုမတွေ့ဘူးလေမတွေ့၆နှစ်ကြီးတာကျင့်တာတရားအမှန်မတွေ့ဘဲနဲ့ဖယားအဖြစ်သူမရောက်ရှိပဲဖြစ်နေတဲ့ဟုတ်ကဲ့အဲ့ဒီအချိန်မှာဘသူရောက်လာလဲမမပြင်းစသိမ့်နဲ့တူရဲ့တပင်ဆောင်းစရာပြင်းစသိမ့်နဲ့တူရဲ့တပင်ဆောင်းစရာဒီကဖယားရှင်မှာရှောက်တင်တဲ့ကျွန်တော်ညီမတို့အရှင်ဖယားဆောင်းကျူးပါလေတင်းလွင့်ပြတ်မယ်အရှင်ဖယားရဲ့ယော့လွင့်လေဆောင်းကျူးလေးရဲ့ပတ်သွားနိုင်လေမယော့မတင်းဆောင်းကျူးလေးတဒံအလေအလက်လမ်းစဉ်ကျင့်တော်မူပါဆိုမှဒုဖျားကဇွဲတီလျှော့ပြီးအလေအလက်လမ်းစဉ်နဲ့ကျင့်မှတရားအစစ်မှန်ကိုတွေ့ဖျားအဖြစ်သူရောက်ရှိသွားတယ်အဲ့ဒါပါရမီဖြည့်ပဲစောင်းစရာလေးပေါ့ဟုတ်ပြီထုံဤသူသာပါပဲကျွန်တော်အလူတကာကြီးဥကျော်ကင်းအလူမဒေါ်စန်းညွန်စန်းဒေါ်စန်းညွန်စန်းဟုတ်ကဲ့ဟုတ်လားအလူတကာအလူမဝယ်နေရကြီးပတ်ဆက်နဲ့ငါပါတော်လဲကျွန်တော်ပါရမီလာပြည့်တာပါခင်ဗျာကျွန်တော်အလူတကာအလူမဟောဒီအချိန်ဟောဒီရက်မှာလောဘဒေါသမောဟမိတီဖုံးလွှမ်းပြီးတော့လှူးနေတဲ့အချိန်လှူရကြိုးလေးနှက်အောင်နေရန်ကပါရမီဖြည့်တာပါလို့ပြောကြရင်စတဲ့ဟုတ်ပြီစိုက်ပြီးကြည့်မယ်နော်စိုက်အတန်တို့ကတော့ဟာစတဲ့ကျွန်တော်ဆရာကမန်လေးသိမ့်အောင်လို့အဲနောက်တော့ကြည့်မယ်နော်ဆရာကငါသားငါတည်းစိုက်ဆိုတော့တစ်ချက်ကောင်းတီးနေရတယ်စိုက်ဘလို့တီးမှာတော့မေးချပွဲပွဲချဟုတ်တစ်ချက်တစ်ချက်တီးမှာလားဘာကြည့်တာတို့နေတော့ကြည့်တယ်မကြည့်တယ်ငါတို့လက်တို့ပြောတော့ပါဒီတော့ပါဟိုစိုက်နားမထောင်တဲ့ရင်လည်းနားထောင်တဲ့အောင်ကျွန်တော်ပြောတော့မှာပါဘာလို့လို့ねမီယိုဖလာထားခဲ့တယ်ကျွန်တော်ညီမတွေကျွန်တော်အမေတွေဟောဟို့အရင်တော့အဖိုးတွေအဖွားတွေလက်ထက်တော့ဒီဆိုင်ကိုမျက်မျက်လုံးလုံးနားထောင်ခဲ့တာကြည့်ခဲ့ကြတာဟုတ်တယ်ဒီတော့ပါအခုခေတ်ကျတော့စိုင်းသမားတွေကလည်းပြောင်းလဲလာပြီမွေးကာစားကလေးကလည်းကျွန်တော်အမေတို့တည်တဲ့အချိန်မှာစိုင်းဝင်းနဲ့ဝင်ပြီးစိုက်တည်တဲ့ခေတ်တည်တာဟောကောင်းကားလေးတွေကဆိုင်ဝင်းနဲ့ဝင်လာပြီတည်တယ်ကြိုးကြောင်အချောက်လိုလိုကြိုးကြောင်ကောင်းတွေလည်းဆိုင်ဝင်းနဲ့ဝင်လာတော့ခစ်ကတအားရင်ပေါင်တန်းလာတဲ့ခစ်ကလေးတွေရောမိန်းမတွေရောအချောက်တွေရောနဲ့ရင်ပေါင်တန်းနေရတဲ့ခစ်ဆိုတော့ဝတ်ချင်ရွာမှာကျွန်တော်အလူတကာလှူမှာပွဲနေရန်တို့ဆိုင်ရောက်ကြားတွေပါလားလို့ပြောပြီးပါတော့နေရန်နေရန်ဟဲ့ရွက်ဝဲပွဲပွဲလို့ဒီချမမပေါ့ရင်ပေါ့လို့ဒီနေကျူကျူချဟောအဲ့ဒီအတန်တော့ရောင်းလာနေရအဲ့ဒီအချိန်မှာ तू ဇွဲချော်ပြီးစိတ်မပါပါဘူးဆိုအောက်ချမုတ်ကြီးအတတ်အာပြော့တယ်ခင်ဗျာရေမြားသွားပြီ ਨੇ ဘယ်ကောင်းပါတော့နဲ့ကြအေးနဲ့အားနဲ့အဲ့ဒီချောက်ကိုကျူချအဲအဲ့ဒီကျူတဲ့အတန်နဲ့ကြီးမုံ6ပေါက်ပြည့်ပန်းမလက်ဝင်းဟာစိုက်စံနဲ့ပေါင်းဒီတန်ထွက်တာဟာခဏဟဲ့Hey!
ဲ့တော့ဒီခေတ်ကနားမလဲတော့စိုက်မှလာရင်မနောတချင်းဆိုမှစိုက်ကောင်းတယ်ထင်တာအေးဘို့မှားသွားမယ်တော့မှားသွားမယ်အဲ့တော့မနောတချင်းမှမရဘူးဆိုရင်လေစိုက်ကမကောင်းဘူးကွာအရက်ကိုရေမနောတချင်းမရရင်မကောင်းဘူးစိုက်ကမကောင်းဘူးကွာနဲ့ပြောကြတာဟုတ်တယ်ကျွန်တော်တော့တချင်းခေတ်တချင်းနေမရလို့နေရစိုက်မကောင်းဘူးဆိုကျွန်တော်မကောင်းတဲ့ထဲနေလိုက်မှာဘာလို့တော့လဲရှက်စရာမလိုဘူးလေကျွန်တော်ဆရာကပြောတယ်ဟာရီနာမဒီဝိုင်းကြီးစင်ထားရင်အဲ့ဒီဒီဝိုင်းကအငဲဇော်ဝင်းထွတ်ဟာမနောတချင်းနေခိုင်းရင်အဲ့ဒီဒီဝိုင်းကတောင်းလို့လို့မြောက်လို့လို့မရကြအောင်မရလို့ဖြစ်နေရဆိုရင်ဒီဝိုင်းကညံ့တာဟုတ်ဒီဝိုင်းကညံ့သူလှုပ်စားတဲ့လုပ်ငန်းသူမကျွမ်းကျင်တာအေးပေါ့ရှင်းရှင်းလေးတော့ဟုတ်တယ်အဲ့တော့မြမဆိုင်ဝိုင်းကြီးစင်ထားပါလိမ့်မယ်ဆရာဆရာတီလုံးတီးကွက်တွေမရရင်ဟာဒီဆိုင်ကညံ့တာဒါကျွန်တော်တို့ညံ့ရှင်းရှင်းလေးတော့ဟုတ်တယ်ဘာဖြစ်လဲလဲထောက်ထောက်အရင်တုန်းကအစိုးတော်တွေနဲ့ဒီခေတ်အစိုးတော်တွေနဲ့ဘယ်လောက်ကွာသွားတော့မမေ့နဲ့အရင်တုန်းကကောလိပ်စိန်ကိုမမြလင်ဥဖိုးစိန်စားရမှာကပြောကြမှာနော်အဲ့တော့ဒီခေတ်မိန်ကလေးတွေရည်သားထောက်ထောက်ထားလိမ့်မယ်ခင်ဗျာဟာဗောရည်သားထားရင်သူဖုန်းထဲကနေရေးကြမှာဟိုင်းဟိုင်းဟိုင်းနေသူရည်သားဖြစ်သွားတာဟုတ်ကဲ့ရည်သားဖြစ်သွားတာနဲ့သူတို့ကဟိုဘာဘာသုံးလိုင်းသုံးတာဟာလားအင်တာမေးဆက်လက်အင်တာနဲ့အင်တာနဲ့ပါပါအင်တာမေးအင်တာအမေးမသိပါဘူးအင်တာမေးလက်သွားတယ်သူပြောတာအဲ့တော့အင်တာနဲ့တည်းနဲ့သူရည်သားဖြစ်သွားရင်သူတို့နဲ့ရည်သားဖြစ်တဲ့ကောင်လေးကအသက်ကြီးရင်သူတို့ဘယ်လိုခေါ်မလဲသူတို့ကကြီးတော့ကြတော့ခေါ်တယ်လေဘယ်လိုခေါ်မလဲကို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 လို့ကိုကိုလို့ဖုံးပေကုန်နေပြီထဲ့ပေဝန်းကိုကိုရံအာမီဒီတုံးတောင်နန်းလို့သူတို့နဲ့ရည်သားဖြစ်တဲ့သူဟာအတက်ကြီးနေကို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 နဲ့ခေါ်တာဟုတ်တယ်ဟုတ်တယ်သူတို့တဲ့ငယ်တဲ့သူနဲ့ရည်သားဖြစ်ရောမောင်မောင်လို့မာမာမာအဲ့လိုခေါ်တဲ့ခေတ်ကိုသူတို့ကခစ်ဆန်လာပြီးထင်းနေတာမထင်နဲ့ကောလိပ်စိန်ခေါ်မမြလွင်နဲ့ဥဖိုးစိန်နဲ့ရီးစားဖြစ်တဲ့ရီးစားဖြစ်တော့ကောလိပ်စိန်ခေါ်မမြလွင်ကဥဖိုးကိုချစ်စနူးခေါ်တာကိုကိုလို့လည်းမခေါ်မောင်လို့လည်းမခေါ်နောက်ကျတခိလေးစမ်းဆိုတာပေါ့နော်ကျွန်တော်ပြောကြမှာနော်ကောလိပ်စိန်ခေါ်မမြလွင်ကဥဖိုးစိန်ကိုခေါ်တဲ့ဘယ်လိုခေါ်လဲမှတ်တယ်ဟုတ်တယ်အသက်ဖူးကြီးဟာအသေးချော်ကြီးဟာအသေးချော်ကြီးနှလုံးကြောက်ကြဟိုးဘူတူတူကြီးဟာအချစ်ဆုံးကြီးမိုက်တယ်ပါချစ်ဆုံးကြီးလည်းပါတယ်မိုက်တယ်ပါမင်းကလည်းကိုပွေးစမ်းနဲ့ဘာတူတော့လူမြတ်ဒီဘက်ကကန်းလို့လူကတပဲခိုးဘက်ကလူကဒီဘက်ငါဒီဘက်ဆက်တယ်အဲ့တော့အသက်ဖူးကြီးအသေးကျော်ကြီးနှလုံးကြောက်ကက်ကြီးပူတူတူကြီးအချစ်ဆုံးကြီးလို့ခေါ်လိုက်စိတ်ကိုမမြလင်းအောင်ဥဖူးစိတ်ကိုခေါ်တယ်ဟုတ်လားခေါ်နိုင်တလားခေါ်နိုင်ပါလေဘယ်လိုဖင်တော့မောင်တော့ခေါ်တာမဟုတ်ဘူးတော့တချင်းနဲ့ခေါ်တာခေါ်မကြချင်မပြညာတော့ကြောက်ခွနေလို့ဆိုတာမန္တလေးဝိတ္တရဲ့နမနေရရဲ့အမတဲ့အဲ့ဒါကြောက်ပတော့ခင်တန်းတူတဲ့ဘာဖြစ်လို့လဲစိုင်းဆရာပြောတော်တာနာမည်လေးကို၅မျိုးပဲ၅မျိုးဟိုခင်တန်းတူတဲ့နောက်ကနေအိမ်မုံဆုံးမှာစားချင်မူတုနဲ့ဆိုးသွားတာအင်းဘာမြတ်တွေလေးရဲ့ကြီးရဲ့လင်းနဲ့ဘာဘာနောက်ကျမှလေမဲပါတော့စမ်းတဲ့ကလည်းမင်းကဲ့ထိုးလောက်ကြည့်နေတာကွာဒီခေတ် rubber အစတော်တွေကအရင်တုန်းကအတုကြောင်နေခိုးတာအရင်တော့နေကြီးသေးထဲမှာခေါ်သွားတာဒါကြောင့်ပြောပြောရှင်ရှင်နာမဲတောင်းမှကျွန်မကခေါ်လိုက်ချင်းညလွေရဲ့အတဖူအသေးချုံလုံးချုပ်ကပူချုပ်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 နမ်နမ်နမ်ညနေတော့ပဲကြော်လေးပြတတ်တဲ့ဝါစာခွင်းနေဝါနေရလားအဲ့လိုခေါ်တာအဲ့တော့ခစ်က rubber ဆိုတော့ဒီ rubber ဆိုတာကခေါ်လိမ့်စိန်ကိုမမြလွေရစားခဲ့တာဟုတ်ပြီနော်အဲ့တော့မင်းတို့ခစ်ဆန်တယ်ဆိုတော့ရည်တယ်တဲ့တွန်းညမာတွေကရည်တယ်တဲ့မင်းတို့အခုခစ်မှာနှဒေါင်းလေးဒီနာအနက်သေးလိုလိုအနီလိုတဖတ်တဲ့ဘွက်တော်မင်းတို့ကခစ်ဆန်ပြီးထင်းနေတာမထင်းလေနဲ့တဲ့မင်းတို့အဖိုးတွေဖွားတွေကအမေတို့မိတဲ့ခြေနှဒေါင်းမှာနှစ်ဖက်ကြီးကိုဝဲလာတာနှဒေါင်းကြီးအကြီးမင်းတို့ကတဖတ်တဲ့ဘွက်တော်ခစ်ဆန်ပြီးထင်းတာအခုခေတ်ကမှမင်းတို့ကတတူလေးတွေကိုချိပါလာထိုးတော်မင်းတို့ခစ်ဆန်နေထင်းတာတဲ့အရင်တုန်းကထိုးကွင်းကြီးနဲ့တို့ယောက်ျားကြီးတွေနေခဲ့ပြီပေါင်နေမှာအပြည့်နေခဲ့ပြီခင်ဗျာမင်းတို့စံစပင်လေးဂုတ်လောက်ရှိတာကိုခစ်ဆန်နေလာလုပ်နေတာတဲ့
အရင်တော့ရောင်တုံးကြီးနဲ့နေခဲ့ပြီတော့ဟုတ်တယ်ရှိရှိလေးတော့ဆက်ရအဲ့တော့ဘသူတွေဘလောက်ခကြီးတိုးတက်တိုးတက်တို့မြန်မာတွေကိုမမီဘူးပြောချင်တာဟုတ်ပြီအဲ့တော့မြန်မာလူမျိုးတွေဒီမြမဂီတာမြမအနုပညာမြမအမွေနစ်တွေကိုယဉ်ကျေးကျေးကျေးနဲ့ထိမ့်သိမ့်ပါစောင့်ရှောက်ပါယူသေးပါလို့ကျွန်တော်ပြောချင်တယ်ဟုတ်ပါဟုတ်ပြီအဲ့တော့တို့မြန်မာလူမျိုးတွေဂီတာပျောက်ရင်လူမျိုးတွေပျောက်သွားနိုင်တယ်ခင်ဗျာဟုတ်ပြီဂီတာဒီတို့မြန်မာလူမျိုးတွေရဲ့အခြေခံပေါ့အခြေခံပြီဟုတ်ပြီတဲ့ဒီဟုတ်တယ်ဒါအကြောင်းပြောချင်တာတက်တက်ပြောရှင်ရှင်ပြမနာမနာတူလိုက်ချင်းညလွင်ကလေးတပုတ်တဲကြုံတော့ကြကဘုတ်တူလိုက်ချက်ဆောင်ကြီးရဲ့လေအဲ့တန်တော့အတတ်တော့ဆက်တယ်ဝါဒီနေလားမဟုတ်ဘူးညဝါဒီနေလားအာဝါအတွက်မဲမတင်တတ်မှာနဲ့ဒါလူရှင်တော်ဖြစ်ပေါ်ဆိုတဲ့ဟောဒီဝါလေးအတာပေတိလာတခုသားလေးတောင်ဆိုင်เสียဖြစ်မန်းလေးမှာမန်းတလေးမန်းတလေးမှာပါမန်းတလေးမှာလို့ဘယ်ဝါဒီနေလားဒီနိုင်ငယ်ဆက်ရှာမှာပြဟာ Hello, Lucian. Sorry, Papa, my baby, you know. Are you water mouthy? Yeah, yeah. Come. Are you warm mind? No, but say, Nyaji, my young. My young. Lu, my leg, not on. Lu, my leg, not on. Lu. General, the gong, the thing will be tired. The gong, the thing. Nothing worse. Lucian, no, my young. Wadi dama khora khora no ari wa ma da ne lu da lu ma ke manager pa sa shin di gao ni ma mya ma ke na tain kwe shot pa da lo shot pa da lo shot shot pa da shot pa da pa da lo wa shot pa da lo pa da lo shot pa da lo hu wa da jo me no hu jo ke pa sa ne pa da lo da chauk ga a phi taung tai taung ne ko o ma pa da lo shot pa na ku a me ya le ngwe pa ma pyan la ke o ma le a ku ma khan da lo ji lu ni da nga na tain kwe ni yan ma lou pa ne ไอ้หยอกนี่มายายี้ปุ๊บเหมือนพยายี้ปุ๊บเหมือนพยาต้อมมันลุยะได้มายาต้อมมันลุก็ไม่ยาตะบวยเปลี่ยนยังต้มบวยแล้วกုံนี่เหมือนไอ้กองซัดอ่ะมารุมวยลุยินเนี่ยบ่โจจินลุยินวางมองดีกว่าฮะยาละยาละนะยาละเม้งวยต้องบลาอยู่ซ่าละวยต้องอ่ะไม่ยาบ่ตึ้ง80เด้บ่บ่တိတ်90လေတိတ်90ကူမများဘူးပေါ့မများပါဘူးလာမယ့်နေ့တရားဟုတ်ဆိုပြီးပါငါတိတ်90တိတ်90ပေးထားတာနော်မော်ခဲမင်းဘယ်လောက်တော့ကျွန်တော်တတင်းကြေးကောက်တတင်းပြောတာငွေတော့တိတ်90တဲ့မင်းရုပ်မင်းနေကိုတိတ်90ပေးရလားပေးရတာဘောနအမလေးလူရှင်လေးကလူရှင်ဒီကလေးကရန်ကုန်မြို့ကနာမည်ကြီးတဲ့လူရှင်တော်မော်ရဲ့တူတူကျွန်တော်ကြောက်ပြောင်းမှာကိုနေရန်ဆိုင်အချောသောလာတော့လူရှင်တော့ခေါ်ခဲ့ပါဆိုလို့သူရွေးခေါ်လာတယ်။မော်ကွန်းတဲ့ချောတဲ့ကောင်တွေကတေးကုန်ပြီ။သူကရုပ်ရှင်နဲ့ဗီဒီယိုတရုပ်ဆောင်အကယ်ဒမီမော့ရဲ့တူကျွန်တော်ဗျာသူ့နာမည်ကငုတ်ငုတ်ညာဒီတော့လေးဟာဟိတ်ကောင်စားတဲ့မင်းတို့ငါ့ကိုမော်ချူးမချူးမပြောနဲ့နော်။ငါဆိုင်တိတ်ခါကြမ်းမဲ့လုံးလုံးဘာမှမလုပ်နဲ့နော်။ဟုတ်ပါတီးကြလား။ဟုတ်တီးကြတယ်နော်။တီးကြပါလေ။မင်းတို့လူရှင်တော်တွေဆိုတာဆိုင်စင်နဲ့ရှင်စရာအကြောင်းမရှိဘူး။မှတ်တာထား။မတတာမင်းတို့ကစိုင်းစရာစတိကလေးညံ့ဝင်အဲ့ဒါသူတို့လည်း like ဝင်ပါမင်းတို့တက်တော်တာတွေအကြလေးပါသူကအကွက်ခက်အဲ့လိုတွေခက်တာအဲ့တော့လူရှင်တော်တွေခက်လူရှင်တော်တွေခက်ဆိုတော့လူရှင်တော်တွေကြီးရလို့ညာစိုင်းကောင်းမယ်မထင်နဲ့လူရှင်တော်တွေကြီးရလို့အဲ့ဒီစိုင်းငှားကြီးစိုင်းရကြီးစရာစိုင်းဖြစ်တာလေအဲ့တော့ကြီးစရာစိုင်းသူကလည်းပါဇက်တဲ့မကောင်းတော့ရတာမရှိတော့ဟုတ်ဗျာတဘောပေါ်တယ်နော်မင်းတို့လူရှင်တော်တွေဘာအစစ်မှမရှိဘူးငှားကလာမတုနဲ့မင်းတို့ကစိုင်းစရာအလူတကာကအလူရင်တက်ပြီးကျက်တတ်တဲ့ညမင်းတို့ကလိုက်စားချင်တဲ့ကောင်တမပေါ်ဝတ်သားချင်တဲ့လိုက်စားရင်မင်းတို့ဝတ်သားချင်တဲ့လိုက်စားချင်တမပေါ်တမပေါ်သူလည်းပါဇက်ကိုမတုနဲ့မတုနဲ့မတူဘာလို့မတူမှာတော့မေးစိုင်းစရာဆိုတာအဝိစာနဲ့နှိုင်းရင်မနေ့ပြန်ရှလောင်းလက်ရင်ဝတ်တဲ့အကောင်းစားဂရီပါစားနဲ့ဒိုးဆိုင်စရာတွေကတူတယ်။ဟုတ်ငါတို့အကောင်းစားအစားအဲ့မင်းတို့လူရှင်တော်တွေဆိုတာချွေးကံတော်တဲ့လေတဲ့ရောက်ကြသားတွေဝတ်တဲ့မြင်းကောင်းစွကျဲ900ကအစင်လောက်ရှိတာ။အိုးတက်မလာနဲ့တို့က900တဲ့မြင်းကောင်းစွကျဲဟုတ်တယ်မင်းကဂရီပါသားအဲ့ဒါနည်းနည်းအဲ့ဒါတော့နည်းနည်းများပါကြီးခင်ဗျာ။ရောက်ပြီ။အဲ့ဒါကြာရင်တော့တွေ့ပြီ။မတန်းတဲ့ဗီဒီယိုရိုက်ထားလို့တနိုင်ငံလုံးရောက်မဲ့ဂွေမလို့နည်းနည်းလေးစိတ်ထိတ်ထားတယ်ဒီရောက်ဆော့ဖ်ဝဲဆိုင်းစရာနဲ့လူရှင်တော်အကွာကြီးတဲ့အစင်ရအစင်ရကွာကြီးလားမရှင်တယ်ဟုတ်လားဟုတ်တယ်မင်းတို့ကအဝိစာနဲ့နှိုင်းရင်ကောင်မလေးတွေအထွတ်မြတ်ထားဝတ်တဲ့ဂရီပါသားအေးငါတို့ကအိုက်ပြေဝတ်တဲ့900တာမြင်ကောင်းစွတ်ပို့စီခွန်းလားလေဘောလေဒီမှာဆိုင်းစရာကိုနေရအဲ့ဒီကောင်မလေးတွေအထွတ်မြတ်ထားဝတ်တဲ့ဂရီပါသားတွေခင်ဗျားတို့ဆိုင်းစရာနဲ့တူတဲ့ဂရီပါသားတွေစုပ်ပြဲသွားရင်မလုပ်တယ်မိုက်မလုပ်တာလူတကာစီးတဲ့ဂရီပါဖနက်တွေလုပ်တာကရီပါတဲချိုးတွေလောက်တာဟုတ်လို့လားဟောကောင်မလေးတွေညနေရစီလာတာစီကွန်နေတယ်ဟောမကောင်မလေးစီလာမင်းကရီပါတွေကရီပါသားတွေအဲ့ဒါဖနက်လောက်တာနေနှုတ်ကရီပါသားတွေစုပ်ပြဲသွားရင်ကရီပါဖနက်တွေကရီပါတဲချိုးတွေလောက်တာ
Ngaro kwenye yara miyengan suje, aibye wede hari, sop ye doi malu demai. Hehe, ngabyo yin nene bulu bali me, mokong. Ya. Miya na nene hong jya lai sa. Kay, kay, kay. Ah. Yab jya lai sa. Yab jya lai sa. Kanya le, chenye me pene. Yab lai. Dima na khoi. Jimmy ni ne. Sanse ai reno, say duwa bie, kanya na khoi jizu me. Dima kunya. Haro. Kanya, hori yu asi ma, di peita nyai jare ma, jodu lusun no niyoko sasa kweta. Babo. Jodoh ni om, ama kau ni ada ngaya dan om ni kau tu je ini dia. Tu cara kau tak kerja pasar ni. Kau ni ada muka macam. Di mana? Kamu ni Eddie kau tak kerja pasar soi panu dia mana ni tu? Hari ni lu dulu nak sini ni. Kerja pasar ni dia jui tu dah. Kerja pasar ni dia jui. Jodoh lu kau ni ada ni kau tu je ini soi panu dia mana ni tu? Hari lu kau malih abu cuchu ni dia. Dulu mana ke anda tu ay tanah kacau wujud lah. Wenai aje, dua masih uwe taji. Dua kan nyat cuci dua lalu ni. Dama eri dua jauh dua ini mahu naik uwe tau. Jodoh lu kuni ada nengok tu jeli hulu lekli ne papa ni sokido. Dulu ye pari nunu papa liriu. Hulu ni, pau, pau, pau ne jai dah ke papa na. Jodoh ataga pari liu, pau, pau, pau ne jai dah. Kamu ada dulu dengan siapa kerja bapa ne dah jui dah dapat. Tepau papa na, tepau papa jauh papa dua me. Anya rap jauh dia dah lulus ni, ni mai pun ia sombi ada, mai no dua macam muda bapa la, ni dua, jauh dah la jalan, baru, kau ni ada ni engkau suci ni, dulu baju ni nyabu, atang ni dah nak tangkau ni, po, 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 ni no luji sih meyau ko, kau, luji sih meyau ni, hai ber, ni yang dia perlu terlalu kau tertinggal nak tinggal ni, alung bau memang ada cebu di dah, ha, baru dia kesi dia tertinggal nak tinggal tu, alung bau nyaz tu tu. Tiga bau nyas watan ni, mana tiga hari warga, beku yang dua dua kuku, laga ya, heh. Tidak mana, tidak mana, tidak mana. Awas mana, mana ini nampi sih ni lasi. Membelau ni ada tiga mana tiga wayno so tiga ya ya sih dana bo. Ngah, tiwalu ulah kuku leya. Tiga orang nak tahu ngah ada siapa kau ni yang ngah deh, madam musuh dia terbola. Tiga bau ni ya. Boleh tak sih nale aw mesti aw ngah jawab jam. Do boleh nyas wah payah sih letak dorong ngah. Walu wuri so deh mana milih bete madari diri aw me. Betul betul betul. Hari wara itu di dia, mepan lawan itu cuek pun mau muka. Cium ni dek, cium ni dek, cium ni nak kau ini. Kena jodoh wara ni mau cuci cuci la, di mana? Jodoh wara dong mu, kena alai di alu di alai di nak nasi jila o. Jodoh wara dong mu, alai di alu di alu di alu. Kau mana sih kau hari lama? Hei lah mau doa, hei lah mau doa bersih je. Hela modu belum lu cakup cakup, mana cakup lu? Mana lele? Aku tidak do. Hela modu wa, hela modu wa bersih deh. Hela modu belum lu cakup cakup, mana cakup lu? Ujau kini dosanya dano lu tininya wajang jauhin mule walu gu mabiu. Makau muda. Luji deh nama jauh si nari keliri mayung tua mici. Keliri mici. Keliri enyau lu abian dia kerajaan nama ho. Duduye wa, duduye. Wah, tu tu ye, wah macam ni dia. Tu tu ye balung lu dia cabul. Cabul apa? Eh, tu tu ye balung lu cabul. No, no jaya. Wah lo mana? Tu tu ye balung kuat. Tu tu ye balung kuat. Eh, ni apa ni? Ni meri molo time ni. Ni apa ni? Meri molo time ni. Time ni dia masih. Wah ni labi lo. Aikal le le mana ji mole lo molo. Alle tua gani hari. Suara go sayi gaya ni. Bru bru ni layang ni. Si gemuk dong ma. Wah ha ha, si gemuk macam ni dia. Wah ha ha, ye gemuk macam ni dia. Balung ye gemuk lo cabul. Balung ye gemuk cabul. Ni mana ni tahu sih tahu lagi. Awin ni bau biru. Balung ye gemuk sih biru. Nama cikgu. Awin soga ni dah. Hei, soga. Soga awin leh so mian cik leh so biru lagi. Mian aku tu soga ni dah. Iba. Hei, menu wah balut dan jisila. Jisila. Menu wah balut dan jisila. Ngasai nama jauh. Ngas balung lagi. Tidak. Malu ada pasal melayu. Tua boleh no. Aku ni malu yang dia. Aje kita di. Kau. Apa? Kamu apa? Hehehe. Ingat tu, nani tu, perlu aku sebut sekali tu. Benet di leh ingat. Si nyabjau, nyabjau ni leh perlu aku nengen gitu. Cha. Cha. Cha leh benet ni leh alur jiri aje. Ye ni dah kau. Kalau
ဘောလုံးပွဲတွေမလောင်းမှန်နဲ့ဆိုကြတော့လှိမ့်ပိတ်လောင်းခုကြတော့ဓသိအဖြတ်ခံမှာကြောက်နေတာဓသိအဖြတ်ခံမှာကြောက်